ချမ်းပြည်နယ်မြောက်ပိုင်းမန်တုံစစ်ဆောင်စခန်းမှာကလင်းငယ်တအူမြေမြောင်းမိုင်းနေမိပြီးထထောက်ပြထောက်ဒဏ်ရာရရှိခဲ့လို့တအောင်အမျိုးသားလူမျိုးရေးတမတော်DNL ကဇွန်လ12ရက်နေ့မှာထုတ်ပြန်ပါတယ်။ဇွန်လ12ရက်နေ့မနက်9နာရီခွဲအချိန်ခန့်မှာတမဟာ36ဒေသမန်တုံမြို့စစ်ဆောင်စခန်းမှာကလင်းငယ်တအူဟာစစ်ကောင်စီရဲ့အမှတ်1339တပ်စခန်းဟောင်းအနီးမှာမိုးတွားရှာခြင်းမြေမြောင်းမိုင်းနေမိရာဖြစ်ပါ
ရှိခဲ့ပြီးမန်တုံစည်းရုံမှာစေဝါကူတာမှုခံယူနေရလို့ TNL ကဆိုပါတယ်ရှမ်းမြောက်ဒေသကတက်တုံညာ2080ရေအတွင်း TNL ထိန်းချုပ်ထားတဲ့မြို့နယ်တွေကဆက်လက်ကြံပစ္စည်းတွေဖြစ်တဲ့မင်းမြုံမိုင်းတွေအပြင်စစ်ကောင်စီရဲ့လေကြောင်းအသုံးပြုတိုက်ခိုက်မှုတွေကိုရင်ဆိုင်နေရတာဖြစ်ပါတယ်။ပြီးခဲ့တဲ့ဇွန်လ10ရက်နေ့ကလည်းကြောင်မဲမြို့ပန်းလော့ကျေးရွာမှာစစ်ကောင်စီတပ်ထောင်ထားတဲ့မင်းမြုံမိုင်းကြောင့်ဒေသခံတအူပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့ TNL ကထုတ်ပြန်ထားပါတယ်။